ဆိုရကအခြေခံလူဒန်းစားတွေကိုပေးရတဲ့ကိုဗစ်ထောက်ပံ့ညှိငွေကိစ္စရတွေမှာအချို့ရေးမှုတွေနဲ့ပြည်သူတွေကြားအငင်းပွားမှုတွေနေရာနှံပြဖြစ်ပေါ်နေပါတယ်။ဒီအတွက်မန္တကယ်ရတင်ရထိုက်တဲ့အိမ်အောင်စုတွေအနေနဲ့တက်မှတ်ထောက်ပံ့ငွေတိုင်းမရရင်တိုင်ကြားဖို့တိုင်ကြားစာဖြည့်ရှင်းရေးဌာနတွေကိုလည်းတိုင်းနဲ့ပြည်နယ်တွေရှိမြို့နယ်တွေအားလုံးမှာဖွင့်လှစ်လိုက်ပါပြီ။ကိုဗစ်ကာလအတွင်းအခြေခံလူဒန်းစားတွေကိုပေးရတဲ့အစိုးရရဲ့ထောက်ပံ့ကြီး၄000ကိုမရတင်တဲ့အိမ်အောင်စုတွေကရနေပြီ။အမှန်တကယ်ရတဲ့နဲ့အိမ်အောင်စုတွေကတော့မရတာတွေရှိနေတယ်လို့ဒဂုံစိတ်ကမ်းမြို့နယ်89ရပ်ကွက်ကကနောင်အိမ်ယာမနေထိုင်သူတွေကပြောပါတယ်မကဟိုမှာမယောက်ကြလဲဝန်တန်းမဟုတ်ဘူးအမောက်လည်းဝန်ဆန်းမဟုတ်ဘူးလက်လုတ်လက်စားလက်လုတ်လက်စားဟိုဂျိုင်းမှုကိုယ်တိုင်ဆင်းရဲကောက်တယ်ပေးလို့ရတယ်အဲအဲ့လိုမျိုးဆိုပြီးတော့ကောက်ပြီးတော့ဆင်းရဲတကယ်တကယ်ပတ်စံမှုလည်းကြတော့မတော်မပါဘူးတခြားလူတွေပါတယ်တခြားလူတွေဆိုတော့အစိုးရဝန်တန်းတွေပါတယ်ကွာကျောင်းဆရာမတွေပါတယ်ကွာဘက်မန်နေဂျာတွေပါတယ်ကွာအဲဂျိုင်းမှုကိုယ်တိုင်ကိုပိုင်ကရှိရတဲ့နဲ့သူကိုယ်တိုင်နဲ့ပါတယ်အဲ့လိုမျိုးတွေဖြစ်တဲ့ဒါအမတို့ရဲ့ပွင့်လေးမိသားစုမရှိတော့အမတို့မကြိုက်ဘူးပေါ့နော်နောက်တစ်ချက်ကနိုင်ငံတော်ကပတ်စံချမှတ်လိုက်တယ်အမတို့ကနောင်အင်ယာဝင်းအတွက်အင်ဂျင်ဘလောက်ရှိတယ်လူရဲ့ဘလောက်ရှိတယ်အဲဟိုကဘလောက်ချမှတ်လိုက်တယ်လို့ဆိုတော့လေအမတို့ကိုမိသားစုတို့ပွင့်လေးမိသားစုမရှိဘူးဂျိုင်းမူကအပတ်စံကိုသူ့ရင်သူယူသွားတယ်သူ့ရင်ကတဆင်ပြန်ပြီးတော့ခေါ်ပြီးတော့ခေါ်ဝင်ပေးတယ်အဲ့ဒါကိုလည်းအမတို့မကြိုက်ဘူးဒါပွင့်လေးနေပြောတာပေါ့နော်အချင်းငယ်လူရန်းသားတွေကိုထောက်ပံ့ကြီးပေးအရာမှာပွင့်လေးမိသားမှုရှိစေခြင်းနဲ့လို့ဒဂုံစိတ်ကမ်းမြို့နယ်89ရပ်ကွက်မှာနေထိုင်သူတို့ကဆိုပါတယ်ကနောင်ရင်ဟာဘယ်မှာသူထောက်ပံ့ကြည့်ပေးတာအဲဒါပွင့်လင်းမြင်တာမှုမရှိဘူးကျွန်တော်ပထမအချိန်2000လာပေးတော့လည်းတနာယူမကြဘူးဟုတ်တုတ်နဲ့လာပေးလိုက်တုတ်ပြန်သွားတယ်အခုနောက်ပိုင်း4000ကျတော့လည်းကျွန်တော်ယာယီမှုအိမ်မှာခေါ်ပေးတယ်ကျွန်တော်ဒီဟာဒီမှာတိုက်ကျွန်တော်ဒီဟာကနောင်ရင်ဟာမှာတိုက်30ကျော်ရှိတယ်တိုက်မှုတွေကို30ကျော်ရှိတယ် EC 15ခုရှိတယ်တရားမှမပါဘူးတရားမှမပါဘဲနဲ့ရိုင်းမှုကသူ့သဘောသူဆောင်ပြီးတော့လောက်တာကိုကျွန်တော်မကျင်တတ်တာပေါ့နော်ဒါအများပါရင်တော့ကျွန်တော်ပြောတာမပြောလို့ဒဂုံစိတ်ကမ်းမြို့နယ်89ရပ်ကွက်မှာအိမ်အောင်စုပေါင်း1689စုကိုထောက်ပံ့ငွေပေးအပ်ခဲ့ပြီးအဲ့ဒီအိမ်အောင်စုတွေဟာရင်ကကောက်ခံထားတဲ့အိမ်အောင်စုတွေဖြစ်ကြောင်းနောက်ထပ်တိုးလာတဲ့အိမ်အောင်စုစင်းဟာ2000ကျော်ရှိပြီးတကယ်တမ်းထောက်ပံ့ငွေရရှိတဲ့အိမ်အောင်စုဟာ200ကျော်ပဲရှိနေတဲ့အတွက်ထတိုးစင်းမှာပါတဲ့ထောက်ပံ့ငွေတွေကိုထိမ့်သိမ်းထားတယ်လို့89ရက်ကွယ်အုပ်ချုပ်ရေးမှူးကပြောပါတယ်286စုကိုကျွန်တော်တို့ရာယီမှုတွေရဲ့ရမ်းမီယာဖားတွေရဲ့အစည်းအဝေးလုပ်ပြီးတော့ပေးလို့မရသေးလို့အဲ့ဥစားကျွန်တော်တို့စီမှာရှိတယ်ဘာဖြစ်လို့ပေးလို့မရသေးလို့လဲဆို2325စုပေးရမယ့်ဥစ္စာကို286စုပဲပေးလို့ရမယ်ဆိုတော့အဆ100လောက်กว่าနည်းထားတယ်တော့ကောင်းတယ်ဆိုတော့ဒီဟာကြီးတော့ပင်းလင်းပြီးလူတို့ကအုံကြွားလာမှဒါအုံကြွားလာမှဖြစ်လာမှဆိုလို့ခဏလေးထိန်းထားတယ်ထိန်းထားပြီးတော့ဒါအောင်လဲပေးဖို့လို့အခုစီစဉ်နေတယ်လူနီးနဲ့ပေးရမလဲမရှိမတန်မှမရှိတဲ့လူတွေကိုပေးဖို့လို့ဟိုစီစဉ်နေတယ်ဒီလိုထောက်ပံ့ကြီးပေးအပ်တဲ့ကိစ္စတွေမှာမကြေမလဲဖြစ်နေတာတွေနဲ့ပတ်သက်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကနိုဝင်ဘာ16ရက်နေ့ကပြောကြားခဲ့တဲ့ COVID-19 အခြေအနေစီရင်ခံစားမှာခုလိုထည့်သွင်းပြောသွားပါတယ်ဒီထောက်ပံ့ကြေးတွေပေးတာဟာအခုစရင်သရုပ်ထအချိန်ရှိပါပြီပထမဒုတိယတတိယအလုံးချောချုံမုံမွေဖြစ်ခဲ့ပါတယ်အခုသရုပ်ထအချိန်မှာတချို့နေရာတွေမှာလူစုလူဝေးလုပ်ပြီးတော့နည်းနည်းစုပူရာတွေဖြစ်လာတယ်ဆိုတာလည်းကျွန်တော်တို့တွေ့ရပါတယ်ဒါတွေကလည်းမလိုအပ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ယူရဲချက်ကဘယ်သူ့ကိုမှခြံခဲ့ဖို့မရှိပါဘူးဘယ်သူ့ကိုလည်းခြံခဲ့မှာမဟုတ်ပါဘူးအကြောင်းကြောင်းမလို့ခြံခဲ့တယ်ဆိုလို့ရှိလို့ရှိရင်အခုဒီဟာကိုတိုင်ကြားနိုင်တဲ့ဌာနကိုကျွန်တော်တို့စပြီးတော့ဌာနတွေကိုဖွင့်ပါပြီအဲ့တော့တိုင်ကြားနိုင်ပါတယ်တိုင်ကြားပြီးတော့ကြိုင်းခဲ့ပါတယ်ကုမိသားစုကြိုင်းခဲ့တယ်ဆိုရင်ကြိုင်းခဲ့တယ်တယောက်တည်းသမားမှလို့လဲကိုရပိုင်ခွင့်ကိုမရဘူးဆိုလို့ရှိရင်တိုင်လို့ရပါတယ်အဲ့ဒါအေးစစ်စစ်နဲ့ဒီတိုင်စားဌာနမှာတိုင်ကြပါအခြေအနေဘယ်လိုဖြစ်တာလဲဆိုတော့ပြောကြပါကျမတို့ရည်ရွယ်ချက်နဲ့ဘယ်သူ့ကိုမှကျမတို့ထားခဲ့မှာလည်းမဟုတ်ပါဘူးအကယ်၍ကြံခဲ့လို့ရှိလို့ရှိရင်ပြန်ပြီးတော့ပေါင်းပို့ပေးမှာဖြစ်ပါတယ်ကိုဗစ်ကာလအတွင်းခြေကံလူဒန်းစားတွေကိုစိုးရကထောက်ပံ့တာဟာ၄ချိန်မြောက်ရှိသွားပြီဖြစ်ပြီးစည်ရင်းကောက်ယူမှုတွေထောက်ပံ့ငွေပေးအပ်မှုတွေမှာလိုအပ်ချက်တွေရှိနေတာကြောင့်ပထမဆုံးအကြိမ်ထောက်ပံ့စဉ်ကတည်းကအုပ်ချုပ်ရေးမှုတွေနဲ့အခြေခံလူဒန်းစားတွေကြားမပြေလည်မှုတွေရှိခဲ့ပါတယ်။ယခုတစ်ခါမှာတော့ဆန္ဒပြမှုတွေတိုင်ကြားမှုတွေပါရှိလာတာဖြစ်ပါတယ်ခင်ဗျာ။